Okay ဒီနေ့မှာခင်ဗျားတို့ကိုပြောစရာသတင်းကောင်းတစ်ခုရှိတယ်အဲ့ဒါ Wassup အစီအစဉ်ပြန်လာပါပြီအရင်ကလိုမျိုးเนาะကျွန်တော်တို့ဗီဒီယိုတွေကိုတင်လိုက်မတင်လိုက်ဖြစ်မနေတော့ဘူးဘာဖြစ်လို့လဲဆိုတော့အကြောင်းရင်းနှစ်ခုကြောင့်ပထမတစ်ချက်ကကျွန်တော်အကြောင်းပြီးသွားပြီဆိုတော့ Monday to Friday အကြောင်းတက်နေကြမလို့တော့ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ပို့ပြီးတော့အချိန်ပို့ပေးနိုင်တော့ဒုတိယတစ်ချက်ကတော့ကျွန်တော်တို့စီကို content writer အသစ်ရောက်ထားတယ်ဆိုတော့အဲ့ဒါတွေအကုန်ပေါင်းပြီးတော့ကျွန်တော်တို့ပုံမှန်လုပ်နေကြ program လေးတွေပေါ့နော်ပုံမှန်ဆိုတာဟိုးရှိရပေါ့ဟိုးရှိရပုံမှန်ပေါ့အဲ့ဒီအတိုင်းကိုကျွန်တော်တို့ပြန်လုပ်နိုင်တော့မယ် Okay ဆိုတော့ကျွန်တော်တို့ပထမအဆုံးအသက်သွင်းမှုအတွက်စီစဉ်ထားတဲ့ program ကတော့ Wassup ဆိုတဲ့ကောင်ပါဒါ TBH Labs ရဲ့ hack fan တွေဆိုလို့ရှိရင်သိလိမ့်မယ်ဟိုးရှိကလေးကကြည်ထားမှုတဲ့သူတွေဆိုလို့ရှိရင်သိလိမ့်မယ်ပေါ့နော်သတင်းတွေအကြောင်းကိုကျွန်တော်တို့ပြောပြတာပေါ့အကြောင်းမျိုးကြောင့်ဒီအပိုင်းမှာမလုပ်ဖြစ်တာလေးကြာပြီဒါပေမဲ့ဒီနေ့မှာစပြီးတော့ပြန်လာပြီးအသက်စဉ်ဗုဒ္ဓဟူးနေ့တိုင်းမှာကျွန်တော်တို့တင်ပေးမယ်ပေါ့နော်ဒီ Wassup အစီအစဉ်မှာ tech နဲ့ပတ်သက်တဲ့ news တွေကိုအဓိကပြောသွားမယ် tech နဲ့ပတ်သက်ပြီးတော့အဆက်မပြတ်ချင်မှုဆိုလို့ရှိရင်တော့တပတ်စာအတွက်ကို Wassup video တစ်ခုကြည့်လိုက်ရင်လုံလောက်အောင်လို့ကျွန်တော်တို့စီစဉ်ပေးမယ် Okay လား Okay ဆိုတော့ဒီတစ်ပတ်မှာတော့ tech သတင်းရလို့တော့ထူးထူးခြားခြားတော့တိတ်မရှိဘူးဆိုတော့လက်တလုံးမှာအသစ်ထွက်ထားတဲ့ Snapdragon 8 Elite SoC သုံးထားတဲ့ Flagship ဖုန်းတွေအကြောင်းကိုအရင်ပြောပြမယ်လောလောဆယ်မှာ Flagship ဖုန်းဝင်နေဆိုလို့ရှိရင်တော့ခဏစောင့်အောင်အများကြီးပိုကောင်းတာတွေလာလိမ့်မယ်ပြီးတော့လက်ရှိဒီ Chinese OEM တွေอ่ะပေါ့နော်ဖုန်းထုတ်တဲ့အခါမှာ specs အပြောင်းအလဲ trend တွေတူလာတာကိုလည်းကျွန်တော်သတိထားမိတယ်အဲ့ဒီအကြောင်းလေးကိုလည်းပြောပြမယ် Okay TBH Labs နဲ့ကြိုးဆိုပါတယ်ပထမဆုံးအနေနဲ့ Snapdragon 8 Elite အကြောင်းကိုစပြောခြင်းတယ် Snapdragon 8 Elite ဆိုတာစမိတ်ဆက်ကလေးကလူတိုင်းရဲ့ပါဇက်ဖျားမှာတွန်းချမ်းတယ်ဟာလို့ပြောရတဲ့အထိပဲ powerful ဖြစ်တယ်ထူးခြားတာက SoC မှာသုံးထားတဲ့ CPU က ARM ရဲ့ Cortex Core တွေနဲ့တည်ဆောက်ထားတဲ့ CPU မဟုတ်တော့ဘဲနဲ့ Qualcomm ကိုယ်တိုင်လုပ်ထားတဲ့ကိုပိုင်ပေါ့နော် Orion Core တွေနဲ့ CPU တွေကိုသုံးထားတာဖြစ်သွားတယ်အရင်နှစ် Snapdragon 8 Gen 3နဲ့ရှင်လိုက်ရင် CPU performance ဘိုင်းမှာ45%နှုန်းတို့ efficiency ဘိုင်းမှာ44%နှုန်းတို့ GPU ဘိုင်းမှာ40%နှုန်းတို့ efficiency ဘိုင်းမှာ40%နှုန်းတို့အဲ့လိုလေးကန်းနဲ့အများကြီးပိုကောင်းလာတယ်ပေါ့ဗျာဆိုတော့ဒီ SoC ကိုပထမဆုံးအနေနဲ့နိုင်ငံတော် brand Xiaomi ကနေပြီးတော့ Xiaomi 15နဲ့တွဲပြီးတော့မိတ်ဆက်ခဲ့သလို Realme ကလည်း gaming focus ဖုန်းလို့ပြောရမယ် Realme GT7 မှာမိတ်ဆက်ခဲ့တယ်အဲ့ဒီအပြင် Honor Magic 7 series တို့နော် OnePlus 13တို့ iQOO 13တို့အဲ့ဒါမျိုးတွေမှာလည်းသုံးသွားတယ် Xiaomi 15အကြောင်းကတော့ကျွန်တော်ဗီဒီယိုလုပ်ပြီးသွားပြီဆိုတော့အသေးစိတ်ဆက်မပြောတော့ဘူးကျန်တဲ့ဖုန်းတွေအကြောင်းကိုနည်းနည်းပြောပြမယ် Realme GT7 Pro ရဲ့ design ကတော်တော်လေးကိုရိုးရှင်းတယ် gaming oriented ဆိုပေမဲ့သူက gaming phone ဆန်နေတာမျိုးတော့မဟုတ်ဘူးသူကတခြားသော Snapdragon 8 Elite ဖုန်းတွေထက်ရှင်လို့ရှိရင်နည်းနည်းဈေးပိုသက်သာမယ်ဆိုလို့ချင်တာက price to performance မှာ light fight ထားတဲ့ series ပေါ့နော် Realme GT series ကတော့အများအားအဲ့လိုမျိုးသွားလေးရှိတယ်သူကြည့်လို့တော်တော်လေးကောင်းတယ်သူ့ရဲ့အယောင်၃ယောင်စလုံးကလှတယ်ပြီးတော့နောက်ပိုင်းမှာဒီကောင်က smartphone industry ထဲမှာအလင်းဆုံးလို့ပြောရမယ် peak brightness 6000ရမယ်6.8 လက်မ Eco 2 OLED display ဆိုတာကြီးလည်းထည့်ပေးထားတယ်ကျုပ်စီကင်မရာမှာလည်းဒီကောင်50 megapixel main camera ရဲ့8 megapixel ultra wide ရဲ့50 megapixel 3x zoom ရဲ့ဆိုတော့မဆိုးဘူးပေါ့နော်6500 mAh ဆိုတဲ့ battery acetone ရဲ့120 watt charging ရဲ့ပါမယ်ဒီကောင်ရဲ့ဈေးနှုန်းကတော့3599 yuan ကနေစမယ်နောက်တစ်လုံးကတော့ OnePlus 13 design ပိုင်းမှာ minor change တွေပဲလုပ်တယ်ပို့ပြီးတော့ refine ဖြစ်တဲ့ပို့ပြီးတော့ mature ဖြစ်တဲ့ product လို့တော့ကျွန်တော်မြင်တယ်သူက micro quad curve လုပ်ပေးထားတဲ့ BOE ရဲ့ 6.8 နှစ်လက်မရှိတဲ့ H280 LTPO 2K OLED panel ကိုသုံးထားတယ်ကင်မရာပိုင်းမှာ50 megapixel main camera တစ်လုံးရဲ့50 megapixel ultra wide ရဲ့နောက်ထပ်50 megapixel 3x telephoto ရဲ့ဆိုတော့ triple camera setup ပဲပေါ့နော်ဒီကောက်ပါလေ32 megapixel selfie camera နဲ့ battery ဘိုင်းမှာလည်း6000 mAh silicon carbon battery သုံးထားတယ်100 watt wire charging နဲ့50 watt wireless charging တွေရမယ် fingerprint sensor optical မဟုတ်တော့ဘဲနဲ့ ultrasonic ဖြစ်သွားတယ်ဆိုတော့ပိုမိုက်သွားတယ်ပေါ့နော်အကြောင်း3ရောင်အနေနဲ့ရမယ်ဈေးနှုန်းကကျွမ်း4500အနေစမယ်လေးလေးကိုကိုပေါ့နောက်တစ်ခုကတော့ Honor ရဲ့ Magic series တွေက Honor Magic 7 series Honor ကလည်း signature look ကိုတိတ်ပြီးတော့မပြောင်းလဲဘဲနဲ့နည်းနည်းလေးပဲ minor change တွေလုပ်ပြီးတော့မိတ်ဆက်ခဲ့တယ်ပေါ့နော် Magic 7 နဲ့ Magic 7 Pro ဆိုပြီးနှစ်မျိုးလုံးမိတ်ဆက်တယ် design ပိုင်းမှာဒီနှစ်ခုမှာတိတ်ပြီးတော့ကွာခြားချက်မရှိဘူး display မှာ Magic 7 မှာ 6.78 နဲ့ Magic 7 Pro မှာ 6.8 inches ရှိတယ် Magic 7 Pro မှာသူက pill shape cutout နဲ့7ကတော့ punch hole နဲ့Magic 7 ကကျတော့ yo-yo flash screen ဖြစ်မယ်7 Pro ကကျတော့ micro quad curve နဲ့ဖြစ်မယ်9000 nits peak brightness ရမယ်ကင်မရာပိုင်းမှာတော့ Magic 7 Pro ဆိုလို့ရှိရင်200 megapixel zoom camera နဲ့ဖြစ်သွားမယ်
3x optical zoom လည်းရမယ် main camera မှာကျတော့ variable aperture လုပ်လို့ရမယ်50 megapixel OIS camera ရဲ့ ultra wide မှာလည်း 50 megapixel ပဲ200 megapixel periscope camera အစားကို50 megapixel ပြောင်းသုံးပေးလိုက်တယ် main camera ကလည်း Magic 7 Pro မှာလိုမျိုး variable aperture မဟုတ်တော့ဘူးရိုးရိုးပဲဖြစ်သွားမယ်ပေါ့ selfie ဘိုင်းမှာကတော့50 megapixel တွေပဲသုံးထားတယ်7 Pro မှာ 3D time of flight sensor ပါမယ် Magic 7 မှာ 9650 mAh နဲ့ Magic 7 Pro မှာ 9850 mAh battery တွေပါမယ်100W wire charging နဲ့ 80W wireless charging တွေလည်းထည့်ပေးထားမယ်နောက်ဆုံးတစ်လုံးက iQOO 13ဆိုတဲ့ကောင်သူက gaming oriented phone ကင်မရာပိုင်းတွေမှာ Honor Magic 7 တို့ Xiaomi 15 တို့အဲ့လိုမျိုးတွေလောက်ကျမ်းမှာမဟုတ်ဘူးဒါပေမဲ့ cooling ပိုင်းတွေ display ပိုင်းတွေအဲ့ကောင်တွေမှာနည်းနည်းပို့ပြီးတော့ထူးချွန်တဲ့ကောင် iQOO ရဲ့ထုံးစံတိုင်းပဲသူက4000 ဆန်ဆန်ကင်မရာ ring လေးကိုသုံးထားတယ်ကြည့်ရတာရိုးရိုးရှင်းရှင်းလေးပဲ display အနေနဲ့မှာ 6.82 inches ရှိတဲ့ 144Hz LTPO AMOLED display ကိုသုံးပေးထားတယ်ဆိုတော့အဲ့ဒါကိုကြည့်လိုက်တာနဲ့ gaming focus phone မှသိတာတယ်ပေါ့နော်ကင်မရာက50 megapixel triple camera ပဲ32 megapixel selfie camera ပဲရှေ့ရကောင်တွေအကုန်လုံးနဲ့အတူတူပဲ6150 mAh ရှိတဲ့ silicon carbon battery ပဲသုံးထားတယ် 120W wire charging နဲ့0 to 100% ကိုနိုင်ဝက်အတွင်းပြည့်မယ်အရောင်အနေနဲ့က4ရောင်ရမယ်ဈေးနှုန်းက3999 yuan ကနေစအခုပြောချင်တာကြံသေးတယ် Snapdragon 8 Elite chip ကိုသုံးထားခြင်းတူရင်တောင်မှဦးရဲ့နေဘက်ကနေပြီးတော့သွားခြင်းတဲ့ approach ကိုကွဲပြီးတော့ဒီ SoC ရဲ့ performance ကတူမှာမဟုတ်ဘူးအနည်းနဲ့အများကွာလိမ့်မယ်ဥပမာ Redmi 10နဲ့ Xiaomi 15နဲ့ဆိုတော့ဒီနှလုံးကသွားတဲ့ approach ရှင်ကမတူဘူးဆိုတော့ Xiaomi 15က all rounder အကောင်းဆုံးဖြစ်အောင်လုပ်ထားတာဖြစ်သလိုပေါ့ပေါ့ပါသုံးဖို့ရည်ရွယ်ထားတယ် Redmi 10ကကျတော့လုံးဝ game ဆိုမှ game ကင်မရာလေးစိတ်မဝင်စားပေါ်တာတွေလေးတာတွေလည်းခေါင်းထဲမှာမထက်เนาะအဲ့လိုမျိုးဖုန်းဖြစ်တဲ့အတွက် game အတွက်ဒီ Snapdragon 8 Elite ရဲ့ performance ကိုအပြည့်အဝအသုံးချဖို့ပဲသူတို့ဦးတည်ထားတာမျိုးပြီးတော့ gaming phone ဖြစ်တဲ့နေညီ cooling system တွေမှာပို့ပြီးတော့အားစိုက်ထားတယ်ဆိုတော့ SoC ချင်းတူတယ်ဆိုရင်တော့မှဒီကောင် active cooling တွေပါတယ်နဲ့ဖြစ်မယ်ဆိုတော့ Redmi လို့ဖုန်းမှာပုံမြန်မှာပိုကောင်းမှာသိကြတယ် Okay နောက်ထပ်ကျွန်တော်တို့ trend တစ်ခုအနေနဲ့သတိထားမိတာအပေါ်ကပြောခဲ့တဲ့ဖုန်းတွေအကုန်လုံးတိုင်းမှာ ultrasonic fingerprint sensor ဆိုတာရယ် IP68/69 ဆိုတာရယ်ပြီးတော့ silicon carbon battery ရယ်အဲ့ဒီအရာတွေကိုအကုန်လုံးအတူတူတွေ့ရတာပဲ ultrasonic fingerprint scanner တကယ်တမ်းကအသစ်တော့မဟုတ်ဘူးပေါ့နော် Samsung က S10 series မှာကလေးကစပြီးတော့သုံးနေတာဒါပေမဲ့ China ဖုန်းတွေမှာအများစုက Vivo X series တွေမှာလောက်ကလွှင့်ရင်သိပြီးတော့မတွေ့ကြရဘူးအခုမှတစုတစည်းတွေကိုဂျိုင်းတူကိုသုံးလာတာကောင်းတဲ့အချက်ပါပဲเนาะဒါပေမဲ့ကျွန်တော်မြင်တဲ့ trend လေးကိုပြပြတယ်ပြီးတော့ silicon carbon battery နည်းပညာကို Chinese brand တွေအကုန်လုံးကထည့်ပေးလာတာကိုလည်းတွေ့ရတယ်ဒီနည်းပညာက battery size ကိုမကြီးဘဲနဲ့ capacity ကိုပိုများများထည့်နိုင်တယ်ပို့ပြီးတော့တိတ်သေးစားပိုကောင်းတဲ့ battery ကိုသုံးနိုင်တဲ့အတွက် 6000 mAh နဲ့အထက်ဖုန်းတွေကနည်းနည်း normal ဖြစ်လာတယ်လို့ပြောလို့ရတယ်အရင်တော့ကကျွန်တော်တို့9000 mAh ဖုန်းတွေက normal ဖြစ်ခဲ့သလိုပဲဖုန်းတွေကထူလာတာမျိုးလည်းမရှိဘူး battery ပမာဏများများထည့်လာနိုင်တာကောင်းတယ်ဒါပေမဲ့ SoC တွေကလည်းအရန် powerful ဖြစ်လာတာတို့ display တွေကအရန်လင်းလာတာတို့အဲ့ဒါမျိုးတွေကြောင့်ခင်ဗျားတို့အရင်ကထက်တော့အများကြီးပို့ပြီးတော့အားခံနေဆိုတဲ့ခံစားချက်ရမှာမဟုတ်ဘူးပို့ပြီးတော့များလာတဲ့ demand ကိုဖြည့်ပေးနိုင်တဲ့အနေအထားလောက်ပဲရှိတယ်အရင်ကထက်တော့ပိုခံတဲ့အနေအထားမျိုးကျွန်တော်မခံစားမိသေးဘူးနောက်ပြီးတော့ဒီ IP rating မှာအရင်က68ကနေပြီးတော့အခု68/69ဆိုပြီးတော့မြင်းဆောင်ခံပြီးတော့တိုးလာတယ်ပေါ့နော်အဲ့ဒါရေးဆိုးတန်းကိုပိုခံလာစေနိုင်တယ်ပေါ့ IP68 ဆိုတာကဖုန်းကိုရေထဲစိန်တာမျိုး1မီတာထက်မကျော်တဲ့ရေအနက်လောက်ထိယူသွားတာမျိုးလောက်ကိုအဆင်ပြေတယ်ဆိုပေမဲ့ IP69 ကကျတော့ရေပိုက်နဲ့ဓာတ်ရိုက်ထိုးမိတာမျိုး pressure ပိုက်နဲ့ထိုးမိတာမျိုးလောက်ထိကိုခဏနေ rating ကိုသတ်မှတ်လို့ရတယ်ဒါပေမဲ့ IP68/69 ဆိုတာ IP69 တက်လို့သတ်မှတ်လို့မရဘဲနဲ့68နဲ့ 69နဲ့ကြားထဲကဟိုမရောက်ဒီမရောက် rating လို့ပြောရမယ် IP68 ထက်လည်းခံနိုင်တယ်လို့69လောက်လည်းမခံနိုင်ဘူး69လောက်လည်းမခံနိုင်အဲ့လိုမျိုး rating လို့သတ်မှတ်ရမယ်ပေါ့နော်ဒါပေမဲ့တိုးတက်လာတာတော့တိုးတက်လာတာပဲပေါ့ပြီးတော့ခင်ဗျားတို့သတိထားမိလားတော့မသိဘူးကျွန်တော်ကတော့ဒီ China smartphone brand တွေကိုသူတို့ရဲ့ flagship တွေရဲ့ design ကြီးကြီးမားမားပြောင်းလဲတာမျိုးမလုပ်တော့တာကိုသတိထားမိတယ် Xiaomi ဆိုရင်လည်း13 14 15အကုန်လုံး major design changes မလုပ်တော့ဘဲနဲ့ build quality ကိုပိုကောင်းအောင်ပိုပြီးတော့ refine ဖြစ်အောင်ပဲမွမ်းမံတာမျိုးပဲလုပ်တော့တယ် Honor Vivo Oppo အဲ့ဒီ brand တွေကလည်းအတူတူပဲပြောရရင် Apple တို့ Samsung တို့လိုမျိုး design ဘက်ကို settle ဖြစ်တဲ့ဘက်ကိုတိတိတသာကူးလာတယ်လို့ကျွန်တော်မြင်တယ်သူတို့ရဲ့ mid range phone တွေသူတို့ရဲ့ entry level phone တွေမှာတော့အမျိုးမျိုးတွေသူတို့စမ်းသပ်နေတယ်တစ်မျိုးပြောင်းလိုက်နောက်တစ်မျိုးပြောင်းလိုက်လုပ်နေတယ်ဆိုပေမဲ့ flagship ဘိုင်းမှာတော့သူတို့တော်တော်လေးငြိမ်လာတယ်ဆိုတာကိုသတိထားမိတယ်ပြောလို့ပြောတာတော့မဟုတ်ပါဘူးအဲ့ brand တွေကဆက်တက်မလုပ်ရင်လည်းမဟုတ်တော့ဘူးမထက်ဖဲနဲ့နောက်ထပ်ပြောင်းစီရ design လည်းမရှိတော့ဘူးနော်ကင်မရာ cut out ကိုနော်4000လည်းပြီးပြီအဝိုင်းလည်းပြီးပြီဆိုတော့ဗာလဲစတားပုံစံတို့လာဂျမ်းပုံစံတို့အဲ့လိုပုံစံမျိုးလုံးမှာပဲရတော့
နောက်ပြီးတော့ပြောဖို့ကြံသေးတာက Snapdragon 8 Elite သုံးထားတဲ့ဖုန်းတွေကအများကြီးကြံသေးတယ်ဒီလထဲမှာတည်းမဲ့ A6 ရဲ့ ROG Phone 9 series တို့ Redmi 10 series တို့အဲ့လိုမျိုးတောင်ရန်ကျမ်းပါတယ်ဆိုတော့ဒီ DJ gaming phone တွေလည်းထွက်လာအောင်မှာဆိုတော့အဲ့ဒါဒီအကြောင်းကိုနောက်ပတ် update ပေါ့နော်ဗုဒ္ဓဟူးနေ့ WhatsApp အစီအစဉ်မှာပဲဆက်လက်စောင့်ကြည့်သလို့ရပါတယ် Okay ဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲနောက်နေ့မှတွေ့တာပေါ့